ချက်ခင်ညုံမှုအပေးသောစကားကိုသာပြောစေခြင်းပါတယ်။ယနေ့လည်းတချို့နည်းနည်းပါးပါးလှုပ်ကြတယ်ဖြစ်နိုင်မယ်ဆိုရင်ချက်ခင်ညုံမှုအပေးတဲ့စကားဖြစ်တာနဲ့မိမိလည်းစိတ်ချမ်းသာတယ်လို့တပါးသောပုဂ္ဂိုလ်များအားလုံးရဲ့ချက်ခင်ညုံမှုတွေးရှိရတဲ့အချိန်မှာမင်္ဂလာပေါင်းနဲ့ပြည့်စုံတာကိုတွေးပါလိမ့်မယ်။ဒါကြောင့်မလို့ဂုံတိုက်သောစကားများပြောသောပုဂ္ဂိုလ်တို့သည်အင်မတန်မှပါးစပ်ကပုတ်က
ตั้งหลุดตัวชี้ยาบาดเลยก็กูเลยเปลี่ยนเสร็จแต่ยาสูดาเนื้อสินดูว่ามีลงในเด็กหลุดดีกูเปลี่ยนเสร็จชิ้นยาแบบเช่นบาดเลยแต่เจ้ามือลูกมีมีกูไม่เปลี่ยนเสร็จอะไรยังใส่อารมณ์จะเปลี่ยนอะไรท้อซาปอลาบาดเลยไอ้ดีท้อซาปอลาเลยเปลี่ยนอะไรเด็กขามาแต่เพชรตัวบลูคันซ่าอย่างตะเลลูกกูว่ามันเส้นทางไม่อยู่แต่แกนั่งก็จะรอคุยเรื่องของเรากูไม่ทันเลยคุยเรื่องของเรามาตัวออนไลน์ท้อซาเนี่ยออนไลน์ตัวเรามาโก้เปลี่ย
ตัวมันไม่ใจโตจังทั้งแค่ทางโน้นสกามยาอ่ะตั้งแต่เราเชื่อใจบ้านดูใจโตมาเลยนับไปเลี้ยจ้าเราชี้นี้เต็มเพียงโน้นสกามเปลี่ยวเลยสุดาก็อันนี้อ่ะพี่ก็ลับไปตัวซาได้กองเนี่ยลูกเปลี่ยวจ้าเราเนี่ยมาเลยชี้นี้จูมิชี่เต็มเพียงโน้นสกามที่ตัวมันเนี่ยเปลี่ยวจ้ายินดีแค่มาเรายกองจ้าบ้าบีโหชี้เสียเราตัวมันเนี่ยเปลี่ยวมาเลยมีผู้จ้างเวลาลูกเสียฮะหัวนี่ดีอันนี้อ่ะโซ่ชี้ตัวมันเราอ่ะกองลงหูมีผู้จ้าง
မှန်လဲမှန်ပါတယ်ဘာဖြစ်လို့လက်ဖက်တော့စားတာကြတော့ပိုက်ဆံပေးပြီးဝယ်ရတာကိုသူကထုတ်ဆို900လောက်ပေးရမယ်ထင်တယ်ခုခေတ်မှာပြီးတော့အချင်းချင်းပြောတာကြတော့ဘာပေးရလဲဘာမှမဝယ်ဟာဘာမှမပေးရတော့ကောင်းမှကောင်းနဲ့ပြောကြတာကောင်းမှကောင်းဆိုပြောကြတာပဲတကယ်လို့ဒါအချင်းချင်းအတင်းဖြင်းများပြောလို့တလုံးပြောရင်တပေါင်းလို့သတ်မှတ်ရတရားမပြောမှမဟုတ်တော့ဒါကြောင့်မလို့အချီးနီးသိမ်ဖြင်းသောစကားများကိုလည်းမိသူအတွက်မှအကျိုးမရှိတဲ့စကားဖြစ်တဲ့ကြောင့်မပြောကြပါနဲ့လို့ short ကြပါလို့တိုက်တော်ပါတယ်ဒီလိုဆိုရင်ဝစီနဲ့ပတ်သက်တဲ့၃မျိုး၄မျိုးဖြစ်ပါတယ်တက်ကလိန်တယ်နှစ်ကဂုံတိုက်တယ်၃ကကြမ်းထမ်းတယ်၄ကအချီးနီးသိမ်ဖြင်းသောစကားများပြောတာကိုလည်းတစ်နေ့ short အောင်ကြိုးစားကြပါလို့နှစ်ပတ်၃အုပ်စုဖြစ်တယ်မနွန်ဒုစရိုက်ကြတော့အဘိဇံဆိုတာဟာတပါသောပုဂ္ဂိုလ်တို့ရဲ့ပိုင်ဆိုင်တာကိုမိမိကမတရားလိုချင်တာမတရားပိုင်ဆိုင်ချင်တာကိုအဘိဇံလို့ခေါ်ပါတယ်ဒုတိယကဗျာပါဒကြတော့လိုချင်တဲ့အပြင်ဒီဂရီကတက်လာပြီးတော့အဲ့ဒီပုဂ္ဂိုလ်တွေကိုသေချာပစ္စည်းတောင်ကိုလိုချင်လာတယ်ညင်းဆန်းနှိပ်စက်ချင်လာတယ်အဲ့ဒါကဗျာပါဒဖြစ်ပါတယ်မိစ္ဆာဒိဋ္ဌိကကြတော့မှားယွင်းသောအယူမအမှန်မှန်ကိုမိစ္ဆာဒိဋ္ဌိလို့ခေါ်ပါတယ်ဒီသုံးချက်ကိုပြန်ကြည့်မယ်ဆိုရင်လေမနှောကနေပြီးကျူးလွန်ကြခြင်းဖြစ်ပါတယ်သူတော်ပစ္စည်းအလကားလိုချင်လို့ရပါမလားလို့ကြည့်မရနိုင်ပါဘူးကိုကြိုးစားမှကိုရပါတယ်ဘာပဲရလိုက်လဲဆိုစိတ်ဆင်းရဲမှုပဲရလိုက်ပါတယ်ဒီလိုပဲသူမျိုးသိကြပြစ်စင်းတာလေဒီတိုင်းပါပဲဒီလိုဆိုရင်အဘိဇာပြပါဒအဲ့ဒီလိုမျိုးဖြစ်ပေါ်နေတဲ့မနောဒုစရိုက်တွေဘသူသိတယ်လို့ပြောရင်ပြင်ပမှာကျူးလွန်နေတဲ့ကာယဒုစရိုက်ကြတာလူတိုင်းလူကမျက်စိနဲ့မြင်လွယ်တယ်ကြားလွယ်တယ်ဒါကြောင့်မလို့လူတွေကသိတာလေမနောဒုစရိုက်ကြတော့လူတွေမမြင်တော့ဘူးကြားလဲမကြားတော့ဘူးအတွင်းစိတ်ကဖောက်ပြန်နေတယ်အဲ့တော့ဘသူသိလဲပြောလို့ဆိုရင်အပြင်လူတွေတော့မသိဘူးအပြင်လူမသိတာမှာဆုံးသွားသလားမဟုတ်ဘူးကိုယ်လည်းမသိဘူးကျွန်တော်ပြန်စစ်ကြည့်ရအောင်မနောဒုစရိုက်ကျူးလွန်နေချေကိုသိတာကိုယ်လည်းမသိဘူးဒါကြောင့်မလို့ဘာမှမသိဘူးဆိုအမှန်ပဲသူများလည်းမသိကိုလည်းမသိဒါကြောင့်မလို့ဘနောဒုစရာတိတ်ကြောက်စရာကောင်းတာဒါကြောင့်မလို့ကိုလည်းမသိတဲ့ဟာကိုသိအောင်ကိုစူးစမ်းပြီးမနောကဏီပေါ်လာတဲ့သူတစ်ပါးပစ္စည်းအမရလိုချင်တာတွေကိုတတ်နေတော့ short out လုပ်ပြီးညင်းဆဲချင်တော့တတ်နေတော့ short လိုက်မယ်ဆိုရင်အတော်ကောင်းလာပါလိမ့်မယ်ဒီလိုဆိုရင်ဒီကိုပါအပေါ်က9ပါးမနောဒုစရာ2ပါးပေါင်းရင်ကိုပါအဲ့ဒီကိုပါရဲ့အောက်ဆုံးကမိစ္ဆာဒိဋ္ဌိဖြစ်ပါတယ်အယူမအမှန်မှဖြစ်ပါတယ်အယူမအမှန်မှကျွန်တော်တို့မှရှစ်တလားလို့မင်းရင်ကျွန်တော်တို့အားလုံးတို့တွေရှိပါတယ်အပေါ်ကကိုပါထဲကနေပြီးကိုပါလုံးရှိချင်မှရှိမယ်သို့တော့မိစ္ဆာဒိဋ္ဌိကြတော့လူတိုင်းလိုလိုရှိပါတယ်ဘာကြောင့်လဲဆိုရင်မိစ္ဆာဒိဋ္ဌိကိုပယ်တဲ့ပုဂ္ဂိုလ်တို့ဒီအရိယာပုဂ္ဂိုလ်ဖြစ်မှပယ်ပါနဲ့သောတာပတ္တိမင်းကိုကြမှပယ်ပါနဲ့ဒီထဲမှာသောတာပန်နေပါမယ်ဆိုရင်တော့မိစ္ဆာဒိဋ္ဌိပယ်ပြီးသားဖြစ်ပါလိမ့်မယ်ဒါကြောင့်မလို့မိစ္ဆာဒိဋ္ဌိအယူမှမှန်ပါသည်ဒီမိစ္ဆာဒိဋ္ဌိကဘာလို့ရင်ကြံတဲ့ကိုမျိုးလုံးကိုလုပေးလိုက်ခြင်းဖြစ်ပါတယ်ကျန်တဲ့ကိုမျိုးလုံးလောက်တာဘသူကလောက်လိုက်လဲဆိုတော့မိစ္ဆာဒိဋ္ဌိကြောင့်ကျန်တဲ့ကိုမျိုးလုံးကိုကျူးလွန်ကြခြင်းဖြစ်ပါတယ်။ဒါကြောင့်မလို့မိစ္ဆာဒိဋ္ဌိသည်ကြောက်စရာအကောင်းဆုံးဖြစ်လို့ဘုရားရှင်ကိုရမြတ်ကြီးကလည်းဥခေါင်းမီလောင်ယင်ဝလန်စုခဏထားပါအောင်တဲ့မိစ္ဆာဒိဋ္ဌိကိုအရင်ငြိမ်းသာကြပါစို့အဲ့လိုမျိုးဆုံးမခဲ့ပါတယ်။ဘာကြောင့်လဲဆိုတော့ဥခေါင်းမီလောင်ယင်တဘောပဲသိပါမယ်။ယင်ဝလန်စုလည်းတဘောသာဖြစ်ပါတယ်။
မိစ္ဆာဒိဋ္ဌိကြတော့တပံတရားလုံးအိုလို့နာလို့သိလို့မဆုံးနိုင်လို့ဆုံးမခဲ့ခြင်းဖြစ်ပါတယ်လို့ပြောခြင်းဖြစ်ကဲဒီလိုဆိုရင်အပေါ်ကဒုစရိုက်ကိုပန်းကိုဘသူကြောင့်ဖြစ်တာလဲဆိုတော့မိစ္ဆာဒိဋ္ဌိကြောင့်ဖြစ်တယ်ဒီဒုစရိုက်7ပါးကိုဘာလို့ပြောလဲဆိုတော့အဲ့ဒီဒုစရိုက်7ပါးဒီမြည်တိပုဂ္ဂိုလ်ကကျူးလောကျူးလောအပေကိုရောက်စေပါတယ်အပြင်းနဲ့တကွာဖြစ်တော့အပေကိုရောက်စေနိုင်တော့ဖြစ်ပါတယ်ဆင်းရဲသားလှုပ်လှုပ်တထေးရလှုပ်လှုပ်နတ်ကလှုပ်လှုပ်မြမကြီးကလှုပ်လှုပ်လှုပ်ရင်အပေပါပဲမျက်နှာမလိုက်ပါအာလုံးသောပုဂ္ဂိုလ်တို့ဒီအဲ့ဒီဒုစရိုက်7ပါးကိုမြည်ဖူလှုပ်လှုပ်ဆင်းသွားမှာကအပေပဲဖြစ်ပါတယ်လို့ပြောချင်အပြင်ဒီဒုစရိုက်7ပါးဒီချက်လိုက်ရင်ဘာဖြစ်သွားလဲဆိုတော့40ရပါတယ်အဲ့ဒီ40ဒီလည်းပဲကိုတိုင်လှုပ်တဲ့လူတွေအလုံးတို့ဒီ 100% ဆိုကျွန်တော်ကကြတော့ဒါနိုင်ရကိတခုနဲ့တင်ပြထားခြင်းဖြစ်ပါတယ်အတိအကျမဟုတ်ပါဘူးအပြင်းထန်ဆုံးအပြစ်အကြီးဆုံးဒီကိုယ်တိုင်လုပ်တဲ့ပုံကိုဖြစ်ပါတယ်ကိုယ်တိုင်လုပ်တဲ့ပုံကိုထက်ကိုနည်းနည်းလေးနုဒိတ်သွားတာကကြတော့စေခိုင်းတာသူများကိုလှုပ်ခိုင်းတာအဲ့ဒူစီရိုက်တွေအဲ့ဒီပုံကတော့85ရခိုင်နှုံးလို့ကျွန်တော်အနေနဲ့အကြံပြင်းတင်ပြထားပါတယ်တတိယကကြတော့စေခိုင်းတာတော့မဟုတ်ပါကိုယ်တိုင်လည်းမလုပ်ဘူးဒါပေမဲ့ပွဲဝိုက်ပေါ်နည်းဖြင့်အားပေးအားမြောင်လုပ်လိုက်တာအဲ့ဒီပုံကိုရလေ50ရခိုင်နှုံးတို့အကြံပြပြပါလေနောက်ဆုံးပုံကိုကြတော့ဝမ်းမြောက်တာဝမ်းမြောက်တာကြတော့တော်တော်များများပုံကိုမသိကြဘာဖြစ်လို့လဲဆိုတော့ဥပမာဝမ်းမြောက်တယ်ဆိုတာစိတ်ကပေါ်ပါတယ်နဘေးအိမ်ကလူကြီးနဲ့ကိုနဲ့ရံဖြစ်ထားတယ်အဲ့နဘေးအိမ်ကလူကြီးများသေလဲသေသွားရောပျော်ရောအကြီးရောအိမ်ပေါ်တဲ့ပြီးကလေးပေါ်မှာစောင်းချုပ်ပြီးပျော်နေတာပဲအမလေးအခုမှသေတယ်သေတဲ့တာကြာလာပြီအဲ့ဒီမျိုးစိတ်ကပျော်သွားတဲ့ပုံကဘာဖြစ်တာလဲဆိုဒူးစရိုက်ပဲသူလည်းပဲဒါကြောင့်မလို့ယောဂီတို့တတိထားစေရှင်ဒါကအဲ့ဒီဝမ်းမြောက်တာကြီးကတိတ်ကြောက်စရာကောင်းတယ်TV ကြည့်နေတဲ့ဒီတိုင်းပဲပေါ့ TV မှာမင်းသမီးတယောက်ကိုဟိုလူဆိုးကြီးကနှိပ်စက်နေတာတွေ့လို့ရှိရင်လေအမလေးဖေးစီချင်းလိုက်တော့ခေါ်တယ်မြောက်ဦးဒီကဖုံးတက်ဆက်တာမြောက်ဦးဒီရေကြံကြောက်တော့ပေးပါအောင်လူဆိုးကြီးကတတ်လိုက်ပါအောင်နဲ့မြောက်ဦးဒီကလည်းလော့ပေးလိုက်တာကြံကြောက်ပါလေဓာတ်စီမထက်ရမနဲ့လေးပြန်ပေါ့ကောင်းကင်ပေါ့ပြန်လာတာပြီးရွှေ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 ကိုလူဆိုးကြီးကတတ်လိုက်ပါအမလေးပျော်လိုက်ချာအခုမှသေးတယ်တော့ဝမ်းသာလိုက်တာတဲ့အဲ့ဒါဘာဖြစ်တာလဲဒူးစရိုက် TV မကြည့်တတ်တော့ဒူးစရိုက်တော့ဖြစ်တယ်ဗျာအဲ့ဒီအချိန်မှာအမျိုးသားကထွက်လာတယ်ရိတ်သားထွက်လာတဲ့အမျိုးသားကကြည့်လိုက်တော့အမေလူစုကြီးရဲ့မိတော်တော်ဆိုးပါလားအကုသူတွေမလုံနေတာပဲ။ဩအကုသူဆိုတာလေမကောင်းဘူးကွယ်။ဒီချိန်ကမှကြံကြောက်လာပြီးသန့်လဲသန့်တော့ဩဩဩအကုတလဝိဘစ်ဆိုတာအကျိုးပေးဒုလူပေးသွားတာပဲလို့သူကတရားရသွားတာ။တီတီကြစ်တက်ရင်တရားရတယ်။မကြစ်တက်ရင်အကုသူဖြစ်တယ်ဗျာ။ဒါကြောင့်မလို့ကြည့်နေတဲ့တီဗီကတလုံးတည်းကြည့်နေတဲ့လူ၂ယောက်ကနှစ်မျိုးဖြစ်နိုင်ပါလေ။ဒါကြောင့်မလို့ကျွန်တော်လောကကြီးကိုရှိနေတဲ့လောကကြီးဟာတမျိုးတည်းနော်ကျွန်တော်တို့မြင်ရတဲ့လောကကြီးอ่ะဒါပေမဲ့ကြည့်နေတဲ့ပုံကူတို့ဘောမှာမူတည်ပြီးနှလုံးသွင်းမှုမှာမူတည်ပြီးတော့ဒုစရိုက်သူစရိုက်ဆိုတာဖြစ်နိုင်ပါတယ်ကုသိုလ်အကုသိုလ်တို့ဖြစ်နိုင်ပါတယ်ဒီလိုဆိုရင်ဒုစရိုက်ဒီမူလမှာ10ပါပွားလိုက်ရင်40ရပါတယ်အုပ်စုနဲ့ဖွဲ့လိုက်ရင်ပေါ့ဒီပထမကိုယ်တိုင်ကျူးလို့တဲ့အုပ်စုက10ပါအဲ့ဒီလိုနဲ့ပွားလိုက်ရင်40ရတယ်ဒီလိုမဲ့ပြောင်းပြန်ပြန်လိုက်ရင်သူစရိုက်ဆိုတာဖြစ်ပေါ်ပါတယ်ဖတ်တဲ့ဒုစရိုက်မဖတ်ဘူးဗျာသူစရိုက်ဖြစ်သွားပါတယ်ဒုစရိုက်40ဆိုရင်သူစရိုက်လည်းလေးစဖြစ်သွားပါလေခုနကလို့ပေါ့ TV ကြည့်နေတဲ့အချိန်မှာကဲအဲ့ဒီအချိန်မှာအမျိုးသမီးဆိုတာသိတ်လူကျင်တာလူကျင်တာအကျွေးနဲ့တော့လူတာချုပ်မျိုးသမီးတွေအိမ်မနာစိတ်ဝင်စားတာအလူဒန်းဒါနဆိုရင်အဲ့ဒီအချိန်မှာရှင်းနိုင်တဲ့ကြောရောတည်င်းလဲလာရောအလူဒါနပြညသူငါလဲလူနေတာလဲတွေးလိုက်ပြီဘသူကတော့ဘလောက်လူပြီဆိုတော့မျိုးသမီးကသိတ်လူကျင်တာလေအဲ့ဒါကိုကြီးမောင်ကြီးတော်ကြီးရှင်ကြီးလာပါအောင်ချုပ်လူကျင်လိုက်တာဟောမကြီးသူများနေလူကုန်ပြီအဲ့ဒီအချိန်မှာအမျိုးသမီးမှာဗာစိတ်တွေပေါ်လာတယ်ကုတ္တစိတ်တွေပေါ်လေဗျာဒီချင်းကမှာအမျိုးသားကကတ်စင်းနေတဲ့အမျိုးသားနေဆိုတော့တွေးရောကတ်စင်းနေတဲ့မျိုးအမိန်ငါဆုထားတာလေကုံတော့မှာပဲဒီမိန်းမကြောင့်ငါတော့မဟုတ်တာဒီပြောအောင်မဟဲ့မိန်းမမင်းဘာသိလို့လဲဒီကောင်းကြီးဘယ်ဟာရောက်တဲ့ပိုက်ဆံမသိဘာလို့လို့ဘာညာကွိကွာမဟုတ်တာကြီးကုံလို့ရှောက်ပြောတော့တာပဲအဲ့ဒါဘာဖြစ်သွားလဲဒူးစရာဖြစ်ကုန်ပြီဒါကြောင့်မလို့ကြည်နေတဲ့ TV တလုံးတည်းပြင်မဲ့ကြည်တဲ့ပုံကူတို့ရဲ့နှလုံးသွင်းမှုပုံမှာမူတည်ပြီးဒူးစရိုက်သူစရိုက်ကုတ္တအကုတ္တတို့ဖြစ်ပေါ်တယ်လို့ပြောခြင်းအပြင်အိုးဒီဒူးစရိုက်သူစရိုက်တို့တိကျွန်တော်တို့နေ့စဉ်ဒူဝတွေ့ရှိရမှာဖြစ်ပါတယ်ဒါကြောင့်မလို့ဓမ္မတိနေ့စဉ်ဒူဝကျွန်တော်တို့လုပ်နေတဲ့အလုပ်တွေအဲ့ဒီလိုမျိုးဒူးစရိုက်သူစရိုက်ဆိုတာကလည်းဖျားရှင်ကိုတော်မြတ်ကြီးကနားထောင်ကောင်းရုံခေါ်ထားတာတလုံးမှမပါဘူးပါလို့ခိုင်းလိုက်တယ်ဆိုတော့ကိုတိုင်းလက်တွေ့ကြရမယ်ပြီးတော့အကျိုးရှိအောင်သုံးမိမိကျိုးအများကျိုးလော်ကီလော်ကုတ်ပစ္စုပန်နဲ့တတန်တရားလုပ်တဲ့သုံးကြပါလို့တိုက်တော်ခဲ့ခြင်းဖြစ်ပါတယ်ကဲနောက်တစ်လုံးကြည့်ရင်မြေမစူတရား၄ပါးလေမြေမစူတရား၄ပါးလို့ပြောနေလူတိုင်းလူလို့ပြောတတ်မေတ္တာကရုဏာမုဒိတာဥပေက္ခာလို့လူတိုင်းလူလို့ဒီလုံးလုံးပြောတတ်ပါတယ်တော့တော့အတိတ်ပဲဖွဲ့ဆိုတဲ့အခါမှာတော့အာနေကုံယုံကဲယုံကြည်လို့ရေအတိတ်ပဲလေးကြည့်ရအောင်မေတ္တာဆိုတာဘာလဲလို့ပြောရင်ငငယ်ကပြောပါတယ်အလျာနံမရှိဘိမ့်မဲ့အသွားပြန်တော့ရှိတယ်အမှန်ကိုသူတို့ပြောတာမှန်ကလေးတွေပြောတာတော်တော်မှန်တာပဲမေတ္တာကအသွားပြန်ရှိကိုရှိတယ်ဗျာအလျာနံကဘာမှတိုင်လို့မရအောင်
damme metta ya adipe phwet so de kha ma amyo myo tho phwet so cha ba de atu song ni ne chan lo phwet ya mae so yin pali